Hello, my mingla ba khmyar. Chanaru ye me tengha chane ga ni pian le ju su lai ba de. Chanaru ye me tengha chane ga ni di ni tin set pe me chaung ya ga do Saya Linyu Daya ye 2023 khu ni shit la bai Ogola twet da la da Hosen ni ko tin set pe ma be phit ba de khmyar. Hosen ni ko na ma sin mi ma chanaru ye me tengha chane ko sakwa ma ni ya li su yin sakwa li ni bi a pe twa ja ba khmyar. Lai yan she ya li de lu pe twa ja ba no.အားလုံးတော့ချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေတ္တင်္ဂ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆရာလင်းညိုတာယာရဲ့အထူးဝါဆန်းကြီးကိုဆက်လက်ကြည့်ယူနားဆင်အားပေးတော့ကြပါအောင်ခင်ဗျာ။အခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မေတ္တင်္ဂ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာ။အားလုံးမင်္ဂလာပါကျွန်တော်ကတော့ဆရာလင်းညိုတာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာကကြတော့၈လပိုင်း၁လတာ9ရက်သာသီပြီးတော့ကာရမအပြောင်းလဲအကောင်းကျိုးကိစ္စတွေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်၇လပိုင်းအကုန်၈လပိုင်းပေါ့နော်ဒီ၈လပိုင်းကဘာတွေထူးခြားမှုတွေပြည့်နေနေတယ်လဲဆိုတော့၈လပိုင်းအစသည်လပညာနဲ့စပြီးတော့၈လပိုင်းအဆုံးသည်လပညာနဲ့အဆုံးသတ်ပါတယ်ပြောရမယ်ဆိုရင်ဒီရှစ်လပိုင်းဒီအရန်ကောင်းမှုနဲ့လာကောင်းလာမြက်တစ်ခုလေဖြစ်ပါတယ်အဲ့တော့ဒီလာကောင်းလာမြက်တစ်ခုမှာဘာတွေလုပ်အစဉ်ပြေမလဲဆိုတာကိစ္စနဲ့ပတ်သက်ပြီးတော့ပါထပ်ဆောင်တော့ပြပေးပါမလဲဖြစ်ပါတယ်ကဲဟုတ်ပြီအနမအူးစွာတနင်္ဂနွေသားသမီးတို့ကန္နမအချင်းဒီကိုကျွန်တော်ဖွင့်ပြမယ်ဆိုရင်တော့တနင်္ဂနွေသားသမီးများအနေနဲ့ဒီရှစ်လပိုင်းမှာကံကောင်းမှုတွေလေကြုံရရစရာရှိပါတယ်။မိမိတို့အိုးအိမ်အစ်စ်တွေပြောင်းလဲရခြင်းလည်းရှိပါတယ်။စီးပွားဥစ္စာလက်လာပါလေတွေးပွားရခြင်းရှိပါတယ်။တခုတော့ထူးဆန်းလာတာပါဖြစ်လေဆိုတော့မိမိကအယုံကြည်လွန်တဲ့အကျင့်တွေကြောင့်မလို့ဒီရှစ်လပိုင်းမှာမိမိယုံကြည်ရတဲ့သူတွေရဲ့နောက်ကျိုးထိုးခြင်းတွေခံရတတ်ပါတယ်။မိမိလောက်ကင်နေရရှိနေတဲ့စီးပွားလုပ်ငန်းတွေကအစဉ်ကြီးချောမေ့တော့ညားလေမယုံကြည်တင်သောသူတွေပေါ်မှာယုံကြည်မိတဲ့အကြောင်းမလို့အခက်ခဲတွေလေကြုံရတတ်ပါတယ်။အဲ့တော့ရှစ်လပိုင်းအနေနဲ့နေမိသားလေးမိနဲ့ပြောရမယ်ဆိုရင်တော့ယုံကြည်ယုံထိုက်တဲ့သူတွေပေါ်မှာပဲအစဉ်ပြေချုံးဝေစွာလောက်ကင်စေခြင်းပါတယ်။အဲ့ဒါမှအစဉ်ပြေပါတယ်။အခြေအနေအနေနဲ့ပြောရမယ်ဆိုရင်တော့တင်းနေသားသမီးအနေနဲ့အခြေအနေအနေနဲ့ကတော့အရန်ကောင်းတဲ့လက္ခဏာမှရှိပါတယ်။ယင်လမှအစဉ်ပြေတဲ့အရာအလုံးဒီလမှအစဉ်ပြေသွားတတ်ပါတယ်။တင်းနေသားသမီးအနေနဲ့ပြောရမယ်ဆိုရင်တင်းနေသားသမီးအနေနဲ့ဆိုရင်ဒီကောလာပိုင်းကအရန်ကိုအခက်ခဲအများတဲ့ကာလလို့ပြောလို့ရပါတယ်။ကိစ္စတစ်ခုခုကိုလှုပ်ဆောင်မှုကိုစူးစမ်းတိုင်းမှာဘေးရမလွယ်လင်းတစ်ခုမဖြစ်သွားပဲနဲ့ဒီအများကြီးစူးစမ်းရတာတွေအများကြီးပြင်ပန်းတာတွေဖြစ်လာတတ်ပါတယ်။နောက်ရှက်အခက်ခဲတွေလည်းအများကြီးကြုံရတတ်ပါတယ်။အဲ့တော့ဒီကာလမှာသတင်းနာသာသမီးနေနေဆိုရင်ကိုလှုပ်ဆရာရှိတာကိုအောင်မြင်ဖို့အတွက်ဆိုရင်ဇွဲမလျှော့ပါနဲ့လုံလမလျှော့ပါနဲ့တစ်ခါကျရင်မိမိကံကြောင်းတရားကိုပဲအာကံမကောင်းလို့ပါဆိုတဲ့ဟာမျိုးမလုပ်ပါနဲ့ရအောင်လုပ်ပါရအောင်တွန်းလှန်ပါအဲ့ဒါဆိုရင်တော့အစီအမံချုံးမြသွားပါလိမ့်မယ်အခြေအနေနဲ့ပြောမယ်ဆိုရင်ဒီလမှာတော့ဘောနော်ဒီစစ်သူတွေ꽌ရတာမျိုးတွေပါမျိုးတွေအဓိကဒါမျိုးဖြစ်တတ်တယ်အဲ့တော့တနိုင်လောက်မျိုးပေါ့နော်တယောက်နဲ့တယောက်ဆက်ဆံတာတွေမှာဒီတယောက်နဲ့တယောက်နားလည်မှုကြီးကြီးထားဖို့လိုအပ်ပါတယ်နောက်စီးပွားဥစ္စာလက်လာပါအနေနဲ့ပြောမယ်ဆိုရင်တော့ဒီအရန်ကိုဘယ်လိုပါမလဲဆိုအားနည်းနေရာလေးကြီးဂျုံတွေးရပါတယ်တနိုင်းလောက်ကုသိုလ်ကောင်းမှုများများလုပ်ပေးပါတနင်္လာသားသမီးတွေနဲ့ဆိုဒီလတွေမှာကုသိုလ်ကောင်းမှုများများလုပ်ပေးဖို့လိုတယ်ဥပုံဆောင်ပေးတာမျိုးတွေเนาะဒီပရိသေပါတွေအတိတ်တန်တွေပါဝင်တာမျိုးတွေလုပ်ပေးဖို့လိုအပ်ပါတယ်နောက်အင်္ဂါသားသမီးတွေနဲ့ပြောရမယ်ဆိုရင်အင်္ဂါသားသမီးတွေနေနဲ့ဒီလမှာကြတော့မိမိရဲ့အိမ်နွေးကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ပြဿနာခက်ခဲတွေအများကြီးဂျုံသွားတတ်ပါတယ်အကောင်းဆုံးကတော့အိမ်နွေးမှာအိမ်နွေးကိစ္စတွေနဲ့ပတ်သက်ပြီးတော့မိမိအမှားမဖြစ်အောင်နေတိုင်းဖို့လိုအရေးကြီးပါတယ်တခါကျမိမိကမိမိပြောရတဲ့အရာတစ်ခုကပြဿနာကိုဘာဖြစ်စေပါလဲအဲ့တော့အကောင်းဆုံးကတော့ဒီကာလမှာဝစီပင်းကျင့်နေတာတော့အကောင်းဆုံးပဲနောက်အခြေအနေနဲ့ပြောမယ်ဆိုရင်တော့ဒီအင်္ဂါသားသမီးတွေနဲ့အခြေအနေနဲ့ကတော့အရန်ထူးခြားကောင်းမှုနဲ့အခြေအနေတွေကိုပိုင်ဆိုင်ရတတ်ပါတယ်အဆင်မပြေတာတွေရှိခဲ့တဲ့အဆင်ပြေတာတတ်ပါတယ်စီးပွားဥစ္စာလက်လာပါတွေနဲ့ပြောရမယ်ဆိုဒီကာလမှာကြတော့အလုတ်ကင်တွေအားလုံးကမိမိနဲ့တင်ကျင်နဲ့မိမိနဲ့အဆင်ပြေတဲ့လုတ်ကင်မျိုးကိုလုတ်ကင်တာထက်ဒီပုံမကောင်းမှုနဲ့လုပ်ငန်းတစ်ခုစီကိုရောက်သွားတာမျိုးကြုံရပါတယ်စီးပွားဥစ္စာလက်လာပါတွေနဲ့ဆိုရင်လက်ထက်မှာငွေနဲ့သို့တော့ငွေမမြဲတာမျိုးတွေအများကြီးကြုံရတတ်ပါတယ်။နောက်ဗုဒ္ဓဟူးသားသမီးတွေနဲ့ပါ။အဲ့တော့ဒီညမှာဗုဒ္ဓဟူးသားသမီးတွေနဲ့ရောရာဟူးသားသမီးတွေနဲ့ပေါ့ဒီဟောကိန်းကိုပဲတထက်တည်းယူပေးပါနော်။
Hotel udah tu ni ni biar macam di kala macam lah. Mimi tu jemah dah ada juga ada pisah jadi kah. Ayam tu nang ni jangan jangan ada barang. So lah kah mimi di juga ada kah nyai juga ada. Juga mula nyai lalu ada. Tapi mimi juga ada kisah mimi lom ni dek ya cawanya alam ni kah di kala macam. Nau sih dek jom biar kaki dek jom asyik dek tu ye. Kaki dek jom ya dek. Lo ayah kaki jom ada kisah ni pada biar perlu tolong mimi di bawah ni. Tau sih ni dek hari show hari yang mula kita dek. Aduh di kala macam kau semua lo. Mimi lusi asyik aku. Kau orang ni lalu kah. Mimi dia nau sih dek jom ya jom. Mimi jangan apa jom ya nau sih bah ni lusi asyik aku kah. Nalau kuat cara apa leh so di kala mah jiwa hari kita ni dekah sih mimpi mulai kita. Ada jauh mulu di kala mah lo, kau semua lo lupa mana so. Di sini buat show video, kau cang lo video, tuan yang lo sih asyik aku lupa. Asyik kita ini hari kita ni dekah kenal di si depan ni. Ada jauh mulu, oh tuan yang lo tengah apa? Tapi macam, mulai kita ni dekah biasa so di kala mah mulai di pasar ni. Ayah kau mah lepas. Nalau saya cara lo kau, kau dah uya udah demi, dah uya sih ni so di kala mah sen yang depan ni. Ada cara yang kau mah. No, cetapi tak mimi ni dia, no. Cetapi tak mimi ni dia apa macam, cetapi tak mimi ni ni siapa yang macam ni? Oh, ayah aku jinu boleh kau ni, ni yang dia payah saya melulu, kau luar apa ni? Siapa usaha la apa ni? Si mimi dia apa ni? Ingkar lah si mimi dia jauh yang alam hati lama, nyai si mimi apa ni? Nyai kau muda apa ni? Nyai si mimi apa ni? Cuma siapa si apa ni? Ini awak kisah ni, cik kisah ni pada begini kalau macam tu, nyai si mimi apa ni? Kau cuma dia, cetapi tak mimi ni dia apa macam ni? Jangan dah mili ni sih lah ni kacau ni. Siapa usah la pay, dua siapa sih barai, kau siapa juga sih barai. Tapi kalau dua siapa sih dah macam apa ni solo. Di kala macam apa, mimi kah, yangji longgai biho, di yadi yadi dah ni mian lo sih dah barai. Tapi kaca mimi ye, di mama dah buat sih barai, mama dah buat tapi dah mili mama dah usah nyai sih muka barai. Nak tau cak tak, di mili mana? Tangsa dah mili ni biar macam solo, tangsa dah mili ni di kala macam apa. Jangan jangan tak kait ni, jangan kalau lupa luar ni. Nampak jalan apa ni? Mimi lupa ni dek saya dek alam apa. Jangan tujuan video, soun di trainer dek saya dek ni betul. Nyai sen dulu ada barai, nyai oki dulu ada barai. Siwa usah la la barai le. Pobi tola ada dek. Di kala mah jangan yang kau, tui ada dek. Yang kau ada dek, long yang ada dek. Nyai sah ada barai. Ati dek sah macam solo. Pada masa apa mah? Sih nyai muli jom ada dek me. Ado. Longan dia sama tu dek, tak jadi ada longan dia sama tu. Di kalau ayam kau kau ni lara lama lu jual luya, lah longan dia sama tu ni sahaja apa. Tahu siapa usah lara balik dek dua dua dek balik ni. Tak kuat sih dek, mui orang mian balik, mui mian lah mui lo. Siu, mui ni, mui mian ni, mui mian lo. Ado, ni mui ni mui dek aku ayam tongja mian ni yang mui mah. Tengah kau, yang mana lah kau ni dek balik ni. Cik bayi saya kah, seni cium balik ni. Inau bayi saya lah seni cium balik ni. Anyway, bahasa yang ni lesu, nak kahaja yang lagi di seni muri lo cuma dah. Nah, seni tadam ini, seni tadam ini ni biawa macam lo di kala ka, seni tadam ini ye. Akang juga orang biawa macam lo di kala ka jalan panai so di kala ka seni tadam ini ni siwa usaha la panai ni pada reka ma. Yang tu yang kamu kamu ni kala lo biawa lo yah. Elo siwa kasabu yang kamu siwa ini pada ni di kala ka yang ini tu nak kamu nak kala ni ma. Papa ni, kalau siwa usah nak lapau, kasar apa? Ulo sih dia, mimi lokai ni dia, alam mimi lokai ni kisah aku, mimi cuanjin dia alam buat lupa. So naga mimi di, lama ati kah, mimi lama macam cuanjin dia kisah tu malu kah ni, mimi cuanjin bida alam tu kuku lama semua. Di kala mah ayah lupa kau kau kala apa? Mimi lama ni lama aku doa alam ni lalu ya. Siwa usah nak lapau ni dia, pihon di kala mah suh ye. Di tiri bau dalam yo, cekan ni bau dalam yo, elum yo kan? Di tujuh jam kau nak mimi memang ni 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 ni, mui dua ram ni, nyai cium ada barai. Seni tadam ini ni, inau ini ni biar mesti no seni tadam ini ni inau ini kan saya kata jauh di sini leh show dah, tiada leh soal soal ciri ni macam ini barai. Kau semua jauh perlu kau so di kalaga yang ni li mungkin ada yang ni mah ni ni leh kami mah barai. Kau semua lo kau ku teri tahu yo show ni ini lah kata jauh ku mah macam siapa, kata jauh ku mah ku kau ni biar ku ye ku ku apa dia pengcara ciri ni macam si dia barai. Ado di kalama kau ni tadam ini alam tu. Lau sahun tu ni, tu yang dia ada kujur nampak dia apa mana? Ada apa ni so? Di kala mah, san si si sa, limau gu, luka apa ni? Pihak gu kan luki ba? San gu, gu ya belum kau mah so di gu di bagian lom lom lagang pan bagian lom pan bagian tu gua no? Di gu ya, yang tinggal shop pada teo teo ba? Alah, awak limau ni utam ba? Pihak gu kan luki ba? Pihok, pihak gu kan luki ya apian gu? Mimi ya bangun je ni mah, mimi ya sih mimi ya duri bangun je ni gu, tapi pihok. Sang the top, see the top. Mimi tidak naik lagi. Sang sudah sang tapi tidak naik lah, tapi sudah naik lah. Si sudah si tapi sudah naik lah. Ati lah, aji lah. Nampak sah sudah sah, tapi sudah naik lah. So sang si si sa.
ซีซูเนี่ยเนี่ยมาเลยปုံมันดูดิต้มเนี่ยจาซีမျိုးညီမာซีซูเนี่ยညီမာซีဥမာခေါင်းခိုက်ပြောင်းซีစားတဲ့ပြည့်အဲ့လိုမျိုးတွေဖြစ်နိုင်မှာဆိုအချုပ်ซีတွေကိုလည်းမင်းလေးနဲ့ထိုးပြီးတော့ဒီဒါပုံမန်ซีတွေကိုထည့်ပြီးတော့ဒူတန်းပေးပါအကောင်းဆုံးကပုံမန်လူတွေတုံးလို့ရရအစာကြီးซีတို့အဲ့ဒါဖြစ်ပြီးတော့ဆေးအနေဆုံး၅မျိုးကနေဆေးမျိုးတွေတူတူရပါတယ်အထုပ်လေးထုပ်လေးတွေနဲ့မပြည့်ရသေ
khai đi chả đấy mà này, cho loa lại bài này, xí qua ốp sàn là bài này, đốt đẹp rồi, chả mai mà cao lên tụi này thì xí yên thì giờ đi học lại mới xong này, từ lâu lâu mà, ai chả chả này xin đi bị này, con cao một lâu xa lâu giờ này đào lại chép bài này, cái, ông cô làm mà, à lòng xí qua ốp sàn là bài, đốt ba bì rồi, chơi gì, anh nào vậy, cái sao có ba thế ta, ví dụ như là gì, chép bài gì ta, cái gì à? ဒီတော့ပြည်အမြတ်ပုံညာကိုကြီးသားမြတ်တော်အမြတ်တော်မှာကကြီးသားကြီးရဲ့ရှင်ဝိမေခင်နဲ့ဖခင်တို့အားရကြပါစေအမြအဝေးဤမသွေးနေဆိုင်ခါရကိုစောင့်နာပြီလာကိုစောင့်နေလည်းမနဲ့ဆရာပြုရင်ငါဤမိဒါသုညာသီဟာသမဘုရားကဆာယမဇာဒီဝါယခအိနာဘုမာတိဒီဝါဝဇာတိယအာဂတသုဘုမဇုယောကဇုနဲ့အထုမယီအမြပုံညာကုသလာကို ကြပါစေအမြအဝေးဤတပိသတ္တသဝဟုနန္နာလောကအနန္တတွင်မပြည့်စင်္ဃာသတ္တဝါသာဘုံကဝနေဝဉ္ဇနာတေတိတိရှိကုဏပါမြားစွာလုံးစုံပုံစံသက်တိဖြစ်တဲ့မြအဝေနိယကိုအမြအကုသို့ပြုလို့ဒီကုသလအဤပုံညကိုအမြအကြရဖြစ်စေသောဝတုံးတရိမိပန္နုတိလာထူလက်သက်တည်းမှုဒီစေသောအားလုံးကြရမြအမြအမြအမြယူတော်မူကြပါကုန်လောသာဒီသာဒီသာဒီ အားလုံးကြရမြအမြအမြအမြယူတော်မူကြပါကုန်လောသာဒီသာဒီသာဒီအမြကြရဖြစ်အောင်လုပ်ကိုစင်နှစ်ပါးကျမ်းမာကြရင်ချမ်းသာကြရဖြစ်ကြပါသည်တော့အနိယကတ်သိင်းဘိကတ်သိင်းပြင်းကြပါသည်တော့စိတ်သွားတိုင်းကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါသည်တော့